မင်္ဂလာပါခင်ဗျာမိတ်ဆွေတို့ရဲ့ဖုန်းမျက်နှာပြင်မှာရှိတဲ့ application တွေကိုတစ်ဖက်နဲ့တစ်ဖက်ဆွဲတဲ့အခါဒီလိုမျိုးလေးလံနေတယ်ဖုန်းကတွက်လက်မှုမရှိဘူးဆက်လေးနေမယ်ဆိုရင်ရခင်ကထက်ပေါ်ပါတွက်လက်လာအောင်ဖုန်းဆက်တဲ့နေရာနေသွားပြီးတော့ချိန်တဲ့နီးစနစ်တစ်ခုကိုဒီကနေ့မိတ်ဆွေတို့ကိုတင်ပြသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဖုန်းမှာပါလာတဲ့ setting တွေကိုဝင်ရမှာဖြစ်ပါတယ်ခင်ဗျာ setting တွေကိုဝင်လိုက်ပါsetting ကိုဝင်ပြီးရင်ကျွန်တော်တို့ဒီမှာ additional setting ကိုသွားမှာဖြစ်ပါတယ် additional setting ကိုဝင်လိုက်ပါခင်ဗျာဒီနေရာမှာကျွန်တော်တို့ accessibility ဆိုတဲ့နေရာလေးကိုဝင်ရမှာဖြစ်ပါတယ် accessibility ကိုမိတ်ဆွေဝင်လိုက်ပါခင်ဗျာဒီမှာ general ဆိုတဲ့နေရာ vision ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီနေရာလေးကိုတစ်ချက်မိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင်အပေါ်ဆွဲတင်လိုက်ပါဒီမှာ remove animation ဆိုတာရှိပါတယ်ဒီ remove animation ဆိုတဲ့ဟာလေးကို off ဖြစ်နေတာကနေ on ပေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ပြန်ထွက်လို့ရပါပြီမိတ်ဆွေရဲ့ဖုန်းကိုမိတ်ဆွေပြန်ပြီးတော့သုံးကြည့်ပါခင်ဗျာငါတဲ့ပို့တွက်လာတာကိုမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဖို့ဒီဗီဒီယိုလေးကိုကျွန်တော်မိတ်ဆွေတို့အတွက်တင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲဆွေးနွေးချမ်းမြေ့ကြပါစေခင်ဗျာ